Hi အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ Big Boss Reaction Channel နဲ့ကြိုဆိုလိုက်ပါရစေအခုကျွန်တော်တင်ဆက်ပေးချင်တဲ့ဗီဒီယိုကတော့ဗောနော်ဒီ Director ပီဟင်းတီဟာပြောထားတယ်ဗောနော်မြင့်မြင့်ရဲ့အကြောင်းလေးပဲဖြစ်ပါတယ်เนาะအဲဒီကနေ Nature မိတ်ဆက်ပေးရမယ်ဆိုရင် Director ပီဟင်းတီဟာဆိုတာကတော့ဗောနော်သူ US မှာသမရဥကြုံမိုးထုံးနေဗောနော်လက်သုံးချောင်းထောင်ပြီးတပ်ပုံအတူရိုက်မိလို့ဗောနော်ညီမပြန်လို့မရတဲ့ Director တယောက်ဗောနော်အဲ့လိုမျိုးတော့ Champion တီထားတယ်ဗောနော်အဲ့ဒါကတော့သူကဒီခါတထူးချွန်စုပေးပွဲမှာဗောနော်ဒီမြင့်မြင့်နဲ့တကွာတခြားနုမြာရှင်တွေကိုစစ်ကောင်စီကဘာကြောင့်ဒီစုတွေပေးတာလဲဆိုတဲ့အကြောင်းကိုပြပြထားတဲ့ဟာရယ်ဒါတွေကပေါ့နော်ဒီဆယ်လီတွေဒီအမှုပညာရှင်တွေကိုအသုံးချပြီးတော့ပေါ့နော်နိုင်ငံရေးအတွက်သူတို့အသုံးချတဲ့အကွက်တွေဖြစ်တယ်ဆိုတဲ့အကြောင်းကိုသူပြောထားပြီးတဲ့ပြင်ဒီမြင့်မြတ်ကိုပေါ့နော်သူကဒဲ့ပေါ့နော်ဒီသူစစ်ကောင်စီအသုံးချကမှဖြစ်ဖို့သူပြောထားတဲ့ဗီဒီယိုဖိုင်လေးဖြစ်ပါတယ်နော်အဲ့တော့ဗီဒီယိုဖိုင်ထဲမှာသူဘာတွေပြောထားလဲဆိုတာကျွန်တော်တွားပြီးမှနောက်ထောင်ကြည့်လာအောင်နော်အခုဖြစ်နေတဲ့နိုင်ငံမှာဖြစ်နေတဲ့အခင်းအကျင်းကအနည်းအစိမ့်ပြဿနာမဟုတ်ဘူးအဲ့ဒါကိုဒီနေ့ဒီချက်ဒီချိန်ထိမှာလူတွေတော်တော်များများဘယ်လိုများဆိုတာပိတ်နေနေမြူကြတာပါသဘောပေါက်ကြအောင်ကျွန်တော်တို့အခုဖြစ်နေတဲ့ပြဿနာကပြည်သူလူထု ਨੇ ရှင်းရှင်းပြောရင်အစိုးရ ਨੇ ဖြစ်နေတာကျွန်တော်ပြောတာရှင်းရှင်းလေးပါနောက်တစ်ခေါက်ထပ်ပြောပြအနီးအစိမ့်ဖြစ်တဲ့ပြဿနာတခုမဟုတ်ဘူးခင်ဗျားတို့သိတာဒီခင်ဗျားတို့အုံနောက်ထဲမှာဒီဟာနီနီမနီစိမ့်ဆိုတာတချို့ကျွန်တော်တချို့တွေလည်းပြောဘူးတယ်ဟာကိုမြေကအနီးလားစိမ့်လားကျွန်တော်အနီးမဟုတ်ဘူးလို့ပြောလိုက်တဲ့အချိန်မှာဟာလို့ခင်ဗျားအစိမ့်ပေါ့ဆိုကျွန်တော်ကြီးပြီးပြောပြတယ်ခင်ဗျားတို့ကအနီးမဟုတ်ရင်အစိမ့်လားဆိုတဲ့တွေးတတ်တဲ့အတွေ့အုံနောက်တော့ပဲရှိတာအခုတိုင်းပြည်မှာဖြစ်ပေါ်နေတဲ့အခက်အခဲကအနည်းအစိမ့်ပြဿနာမဟုတ်ဘူးပြည်သူလူထုနဲ့အစင်မပြေမှုတွေပုတ်ချုပ်တဲ့ရန်နေရာနော်ဟိုပြောမယ်ဆိုရင် systematically မကြတာရေးစနစ်မရှိတာတွေတုပ်ပုံကိုင်မှုတွေမှားနေတာနဲ့ပတ်သက်ပြီးတော့ဖြစ်လာတဲ့အခက်အခဲတွေပေါ်မှာပြည်သူနဲ့လက်ရှိတာဝန်ယူထားတဲ့အဖွဲ့အစည်း government နဲ့ဖြစ်နေကြတဲ့နိုင်ငံရေးအခက်အခဲပြဿနာဆိုတော့အဲ့လိုပြောလို့ဟာမင်းကဘယ်လောက်နားလည်လို့လဲဆိုတော့ဟုတ်ပါပြီကဲကျွန်တော်နားမလည်ဘူးဗျာကဲကျွန်တော်နားမလည်ဘူးပေါ့နော်ဆိုတော့ကျွန်တော်ရှင်းပြလို့ပေါ့ဟိုကျွန်တော်ဒီနိုင်ငံအခက်ချင်းမှာလည်းဆွေးပြောကြအောင်ဟိုအညီနီအမနီစိတ်ဆိုကျွန်တော်တို့ဒီနိုင်ငံပါတီမှာအညီအစိမ့်တစ်ခုလည်းရှိတာမဟုတ်ဘူးပြန်တော့ပြန်တော့တိုင်းရင်းသားပါတီလည်းအများကြီးရှိတယ်အခုဖြစ်နေတဲ့ကိစ္စတွေကအဲ့ကိစ္စတွေအခုလက်ရှိဖြစ်နေကြတယ်ဆိုတာတိုင်းရင်းသားတွေလည်းဖြစ်နေတာတိုင်းရင်းသားတွေအလေးမပေးတာတွေတော့တိုင်းရင်းသားနဲ့ပတ်သက်ပြီးခွဲခြားဆက်ဆံခံရတာတွေဒါတွေဒါတွေအဓိကဓာတ်ကြီးဖြစ်နေတာဒါကျွန်တော်ဆိုတော့ဥပမာပေးပြီးတော့ရှင်းပြတာပေါ့ဒါဟုတ်ပဲအများကြီးတူးတော့ဆက်လို့ပါတခုခုပြောလာနေကိုအာမင်းတို့ကမီးပိတ်တယ်မီးပိတ်တယ်ဆိုတော့ဒါတော့ပဲတွေးတတ်တဲ့လူတွေကိုရှင်းပြတယ်ဆိုတော့ရည်လည်းရည်ချင်တယ်အဲ့လိုပြောလဲဟာမင်းကဘာမလို့ညာလဲဆိုတော့ပြောလဲပါလာမယ်ဟိုရှင်းပြရင်ဆဲဆိုးပြီးတော့ညီညီပတ်ဒီအာမအေးဘာညာပေါ့နော်ဟာတခါကျရင်ကိုကျွန်တော်ကလိုင်းပေါ်မှာကျွန်တော်မပြောချင်တော့ဟိုဘာညာပေါ့ဟာကျင်းပြီးဖတ်လိုက်တာနဲ့ကိုတော့ယောက်ျားတယောက်အနေနဲ့ဖတ်လိုက်တဲ့ချိန်မှာအာစိတ်ထဲမှာဖြစ်သွားတယ်ဆိုဒီလိုလူတွေကဒီလောက်ထိညီညီပတ်နဲ့အောက်တန်းကြဆိုတာရေးတတ်တယ်ဆိုတာကသူတို့ရဲ့ manners သူတို့ရဲ့ standard out ဟိုရှင်းပြောရအစစ်အတန်းပေါ့နော်။ဟောသန်းသားအစစ်အတန်းကိုခေါ်ပြောကြတာအတူတူပဲ။ပြောမလားကြည့်လိုက်တယ်ဗျာ။ဟုတ်ပြီ။တော့ဆီကကြည့်လိုက်တယ်။ဒါမကြိုက်ဘူး။ကိုယ်ကိုစိတ်ထရရဖြစ်လို့ဒီလိုမျိုးဝင်ပြီးရေးတဲ့အခါမှာဟောကိုယ့်ရဲ့အစစ်အတန်းကိုယ့်ရဲ့အရေးသားဓာတ်ဆိုတာဘာလဲဆိုတာကိုကိုယ့်အကူပြန်ပြီးတော့မဆက်တတ်တာကိုကြည့်လိုက်ချင်ကြည့်ပါလေ။အဲ့လည်းအဲ့ဒါတည်းပါ။ပြန်လဲတွေးကြည့်ရင်လည်းတကယ်ကြရင်လည်းအော်လို့အဲ့လိုနဲ့ပဲတပတ်သားပေါ်မှာကောင်းပြောလို့ပြောမှမသိနော်အကောင်မမြင်မဲနဲ့ဆဲဆိုညီလေးညပတ်တွေကြီးအောက်တန်းကြစွာတွေကြီးအဲ့လိုတွေနဲ့ပဲလက်ရှိမြန်မာနိုင်ငံမှာပဲကျင်းလဲပြီးဒုက္ခဆင်းရဲတွေနဲ့ရှိဖို့မတက်နိုင်ပဲပိတ်နေကြတာအရှင်းမအမောင်ထဲမှာရောက်နေတာဘာကြောင့်အမောင်ထဲရောက်နေတာလဲဆိုတော့နိုင်ငံမီးမမရမီးမရတော့အမောင်ထဲရောက်နေတာပေါ့ဟုတ်ပါတယ်အဲ့တော့နောက်ကော်မတီတစ်ခုမှာအာရေးသွားလဲဆိုတော့သုံးနှစ်ကျော်ပြီတဲ့သုံးနှစ်ကျော်ပြီတဲ့ဒီလိုပဲငတ်နေရမှာလားတဲ့ဒီအနိမ့်နာသမားအလုံးမလုပ်လို့ဆိုတော့အဲ့အားလေးနဲ့ပတ်သက်ပြီးတော့လည်းကျွန်တော်ရှင်းပြချင်တယ်။ငတ်နေရမှာလားဆိုတဲ့ကိစ္စကကျွန်တော်တို့ကပြောတာကသူ့အနေနဲ့ဥပမာပေါ့နော်။ဒါကိုငါပြောကြော်လို့အနေနဲ့ပေါ့ဒါကျွန်တော်ပြန်ပြီး review ပြန်ပြောရမယ်ဆိုရင်ဟုတ်ပြီ။မပြေလည်လို့ငတ်နေရမှာလားဆိုတာ။လောက်ကင်စားတောက်စရာကဒီလောက်ပဲအလောက်ကင်ရှားသွားပြီလား။ဟုတ်ပြီနော်။လက်ရှိရှိနေလေသူရိုက်နေတယ်။နောက်ဇလန်တို့လည်းရိုက်တယ်ကျွန်တော်ကိုယ်တိုင်လည်းဇလန်တို့ကျွန်တော်ခုံရိုက်ခဲ့တယ်။နော်။အေးရတဲ့အမှုပညာကြီးရရှင်းရှင်းပြောရင်တော့သူ့ဟာသူအရက်တော့နော်ပြီးတော့စောကိစ္စသွားလို့ကုံွားတဲ့ပတ်စံနေလည်းမစုမိမဆောင်မိတာဒါကျွန်တော်ကိစ္စမဟုတ်ဘူးကျွန်တော်ကသူပြောတဲ့အမှုပညာကြီးတိုင်းကျွန်တော်တို့ပေးတယ်အဲ့ပတ်စံနေလည်းအခုချိန်မှာရှင်းရှင်းပြောရဲသူအနေထားတစ်ခုနဲ့စီးစီကကားတော်မပိုင်ဘူးစဉ်းစားကြည့်လုတ်တဲ့အလုတ်ဒီမှန်လားတွေးတတ်တဲ့အတွေးလားဆိုတာဒီနာမည်ကြီးနဲ့ဗျာကျွန်တော်တို့ကရှင်းရှင်းလေးဟုတ်တယ်မနှစ်ဒီကာလကြီးအများကြီးဖြတ်တန်းခဲ့ပြီးသူနောက်ကလူချင်းတော်တွေတော်မှပြည်စုံချမ်းသာလို့ဒါပါတော့ကားလေးတွေပါလေးတော်ဝယ်စည်းနိုင်ပြီသူအနေထားကြီးနဲ့ကားတစ်စီးတော်မပိုင်ဆိုင်ခဲ့ဘူးဆိုတဲ့အနေထားဒီသူအတွေ့မှားလားမမှားလားစဉ်းစားဒါကကျွန်တော်တို့ကပြောရင်ပြောတယ်ဖြစ်တယ်ဟုတ်ပြီစမေးလို့ပေါ့သ
တော့ရှိဒီတိုင်းငတ်နေရမှာလားဟုတ်ပြီငတ်နေရင်တော့မှဒုစားကြရတခြားလို့မရှိတော့ဘူးလားကျွန်တော်ပြောလားဒီနာမည်နဲ့ဗျာငါတို့ဈေးရောက်စားကြဟုတ်ပြီဈေးရောက်စားလို့ရတယ်ဒါဒီရလာတယ်ပတ်စံနေကို့အတွက်တမအာဒီဝဒီလူလူဘက်ကလည်းချစ်တယ်ရှင်းတယ်ဒီဖြောပြေးရေးပွဲကိုသွားမှဟိုဘက်ကရလာမယ်အခွင့်အရေးဟိုကရလာမယ်ပတ်စံနေဘာလို့ပါလဲကျွန်တော်ပြောရရှင်းရှင်းလေးပြီးတော့ကိုကအသိပညာသမားကွန်မန်ဒါမလည်းလူကြောက်ပါရေးသွားလဲဆိုတော့အားဒါလူတိုင်းရဲ့လွတ်လပ်ပိုင်ခွင့်ပဲလေမင်းတို့ပဲဒီမိုကရေစီမင်းတို့ပဲဒီမိုကရေစီဒါသူ့အခွင့်အရေးသူလွတ်လပ်ပိုင်ခွင့်ဟုတ်ပါပြီကျွန်တော်ထပ်ပြီးရှင်းပြအခွင့်အရေးလွတ်လပ်ပိုင်ခွင့်ဆိုတာမှန်ပါတယ်ဒီမိုကရေစီဒီမိုကရေစီဆိုတာသူ့ရဲ့နားမလည်ပဲနဲ့အားလူခွင့်ရလူခွင့်လွတ်လပ်ပိုင်ခွင့်ဒီမိုကရေစီရဲ့တကယ်တမ်းဟာကစီကံတကြစီကံနဲ့ပြည့်ဝတော့နော်သူ့အခွင့်အရေးစီကံတကြတော့ရှိရတယ်စီကံတကြဆိုတဲ့အတိုင်းဒါမှာအားလို့ဆိုရင်အနုပညာသမားဗာစီကံရှိရမယ်ဆိုအနုပညာသမားသူများနဲ့မတူဘူးလေကျွန်တော်တို့တာမန်လူတယောက်သူကသူကလပ်ပဲသွားသွားသူကသူဘာပဲသွားသွားဘဲဖြောပြေးပဲသွားသွားသူကသူဖင်လှန်မဲ့ကကဖင်ထောင်မဲ့ကကသူကသူ့ရဲ့လွတ်လပ်ပိုင်ကိုဟုတ်ပြီထားတယ်အနုပညာသမားကပရိသတ်ပြည်သူကအားပေးခဲ့လို့ဒီနေရာကိုရောက်လာတာပရိသတ်ပြည်သူကိုပြန်နှဲ့ရမှာမဟုတ်ဘူးလားဒါကငါတို့ခွင့်ရငါတို့ခွင့်ရငါတို့ရွေးချယ်ပိုင်ခွင့်ဆိုတဲ့ဟာမျိုးကြီးอ่ะကြတော့ပြန်ပြီးတော့ပရိသတ်ကိုပြန်စော်ကားတာအဲ့လိုရှင်းရှင်းလေးအဲ့လိုနေနိုင်ရင်အဲ့လိုမျိုးနေရင်အဲ့လိုလုပ်ရှင်နေဆိုရင်ဒီလိုမလုပ်စားနဲ့တတ်တာမရှိဘူးမပြောကြော်ဆိုနေကျွန်တော်ကားမရိုက်တော့ဘူးဗျာကျွန်တော်လုပ်ခုရှင်းနေဟုတ်ပြီကျွန်တော်ဒါတာပြင်းတရားတစ်ချေရဖြစ်ခဲ့တယ်စစ်တပ်တစ်ခုမှာစစ်ယူနီဖောင်းချွတ်ပြီးတော့မာဖီရဲဝတ်လဲလိုက်ပြီးဒါဒီသူစစ်အရာရှိမှုတော့အရသာဖြစ်သွားတယ်ဟုတ်ပြီနော်ဟုတ်ပြီကျွန်တော်လည်းအဲ့လိုပဲကျွန်တော်ဒါတာတယောက်ဖြစ်ခဲ့တယ်ဒါတာတယောက်လုပ်ခဲ့တယ်အခုချိန်မှာကျွန်တော်ရွေးရှင်ဒါတာတယောက်မဟုတ်တော့ဘူးကျွန်တော်မလုပ်တော့တဲ့အချိန်မှာကျွန်တော်လည်းတာမန်ပြင်းတရားပဲလीအခုကျွန်တော်ပြောနေတာကဒါတာပြင်းတရားအနေနဲ့ပြောနေတာမဟုတ်ဘူးပြည်သူတယောက်အနေနဲ့ကျွန်တော်လည်းပြည်သူတွေကပြည်သူဖြစ်သွားပြီကျွန်တော်ဘာကောင်းမဟုတ်တော့ဘူးပြည်တွေကဘာကောင်းမဟုတ်တော့ဘူးအရင်တော့ဆိုရင်ဘာပြန်ခဲ့နေရတယ်လဲဆိုတော့ဟောငါများပြန်ပြီးတော့ပြောလိုက်ရင်ငါအလုပ်များထိခိုက်မလားငါပြည်သူတွေဆိုငါများပြန်ပြီးဖြစ်လာမှာဆိုတဲ့အားမျိုးအခုချိန်မှာရှင်းရှင်းလေးဘယ်တင်းတဲ့လူတယောက်လာပြီးရေးတယ်လာပြီးတော့မလိုက်မလိုက်ခွေးမှလာတယ်လာဆဲသွားတယ်အဲ့တော့အရင်တော့ဟုတ်တာပေါ့အရင်တော့ဆိုတော့အေးပြန်ပြီးတော့ပြောရင်ငါဒါတာပြည်သူတွေကကျွန်တော်တို့အာပြန်ဆဲပါတယ်သူကားဒီအမပေးကြနဲ့ screenshot တွေရိုက်ပြီးတော့ကိုယ်ပြန်လာပါချင်းချင်းပြောရင်ကျွန်တော်အိပ်ပွားမှုတော့ဟုတ်ကျွန်တော်လဲတာမန်လူပဲအဲ့တော့သူတော်သူလက်လက်ပိုင်ခွင့်ဆဲနေတာပဲတခုနဲ့ပြန်ရတဲ့ဒီ lead ပြန်လာလို့ရေးလိုက်ပြီးတော့အဲ့တော့အားရပါတော့အတူတက်ပြန်လာပါလေပြန်လာတယ်အာဘာဖြစ်လဲပြန်နေမှာဗျာအယူတာနတ်တာတွေပေါ့ရေးတာရေးတာပေါ့ကျွန်တော်ဟာဟာလို့ရေးပြီးဆို republic လေးပဲလုပ်ပြလိုက်တယ်ပြီးတော့ပြီးတိုင်းနဲ့ပိုင်နေတာပဲဒါပဲချင်းချင်းလေးဆိုတော့သဘောပြပြတော့ဟုတ်အရင်တော့အစီအများညှိုးသိပြီးတော့ငှဲ့နေရအခုကငှဲ့စားမလို့အခုပေါ်တင်မယ်ဟုတ်မှာမြင့်မြတ်ငါ comment မှာရေးကြအကိုလေအမင်းမျက်တို့ခင်ဗျားတို့ကြောက်တာကမပြောရဲဘူးလားမပြောရဲတာမဟုတ်ဘူးမပြောချင်ဘူးမပြောချင်ဘူးပြောလိုက်ရင်မင်းမျက်ကခင်ဗျားတို့ကမြန်မာပြည်မှာနေရမြေတော်ရှိမှာမဟုတ်ဘူးအခုကျွန်တော်ပြောလိုက်ဟုတ်ဟုတ်အဲ့လိုပဲရှိချင်တယ်လို့ပဲဟုတ်တယ်ဟာအဲ့လိုအကိုပဲမင်းမျက်တို့လည်းကားရဲခဲ့ကားရဲခဲ့ဟုတ်တယ်လို့အဲ့လိုလုပ်ခဲ့တာဒါအဲ့လိုလုပ်ခဲ့တာအဲ့လိုလုပ်တဲ့အချိန်မှာအများကြီးပဲသိခံရတာလေဟိုကောက်ပါလေဟိုအလုပ်ပေါ်မှာတော့သူသားမှုတော့ရှိပါတယ်ဒါဆိုတော့ကောင်းရင်ကောင်းတယ်မကောင်းရင်မကောင်းဘူးပေါ့သူသားမှုရှိတယ်ဆိုတာကကားရိုက်တဲ့အချိန်မှာစရိုက်ပြီဆိုတာနဲ့အဒီသူ့ရဲ့တေးဥစားမှုစောင်းတော့မှာအင်တဲ့အထိုက်ပေါ့နော်အဲ့မရိုက်ခင်မှာတော့ညာကြီးပဲအမျိုးမျိုးအမျိုးမျိုးတော့ဟုတ်ကဲ့ဟိုချင်းချင်းပြောရင်မြင့်မြတ်ကောခိုခလန်ဟောကအမှုပညာရဲ့သူ့ရဲ့ဟိုပေါ့နော်ဒီတေးဥစားမှုတေးဥစားမှုလို့ဆိုတော့ကြပါတယ်ဘောကြဒါကြောင့်အမှန်တည်းပြဒါပေမဲ့ချင်းချင်းပြောတော့စိတ်တက်ပိုင်းဆိုင်ရာကျွန်တော်ဘောကြရှင်းပေါင်းတင်းကတော့လားပေါင်းတင်းကတော့ဖြစ်နေတယ်ဆိုတာရှင်းမကျွန်တော်ပြောပါရှင်းရှင်းလေးမချစ်တော့လဲအောက်ကနန်းနေတာနှစ်ယောက်လုံးရဲ့စိတ်သက်ကတထုံအောက်တန်းကြတာပြောလိုက်ရင်လေပွဲရစူလာအောင်မယ်ဟုတ်ကျွန်တော်မှဂျက်စကောရှိတယ်ထားလိုက်တော့နော်ဒါကတော့ရှင်းရင်းပြန်တော့လက်ရှိဒီနေ့ကဒီဆိုရင်တော့ဒီနေ့ပတ်သက်ပြီးစူပွဲဝဲမှာတက်တဲ့လူတွေပေါ့နော်ဆိုတော့ကိုစောဒါရှင်းရင်းပြန်တော့ဆရာလိုပါပဲအာယုံကိုစောကျွန်တော်တွေ့တယ်မြင်မြတွေ့တယ်ကိုကလန်တွေ့တယ်နော်ဒါကမမီတာတွေ့တယ်မိုးညိုတို့တွေ့တယ်ကွန်မန်ဒါမဆရာကြီးတဲ့အင်းကုန်းပြီးတော့စုယူနေတဲ့လူတွေပြောပြပါအောင်ဆိုတော့ရှင်းပြတော့မပြောချင်တော့ဘူးဗျမပြောချင်တော့ဘူးဆိုတာကပြောလဲမထူးလို့လीသူတို့ကလည်းရှင်းပြရင်ပြောခံရမှာကိုတော့မရုံးဆိုင်တော့ကျွန်တော်တို့လူမျိုးပြောတာကိုထားဗျပြည်သူကပြောလဲပြည်သူကဆဲလဲဂယုမဆိုင်တော့ဘူးနည်းနည်းပြောင်းတိုက်သွားပြီပြည်သူကိုယ်တိုင်ပြည်သူကနေပဲဘာလို့တဲ့နေဆိုတာလေးတိုက်ရပြောလိုက်တာအကောင်းဆုံးဟုတ်ဟိုကြီးတော့တော်တော်ကြီးရပါဘာကျွန်တော်ပြန်စဉ်းစားတယ်ဟုတ်ပြီကျွန်တော်မြန်မာနိုင်ငံမှာရှိတယ်ရှိနေမယ်ဆိုရင်ပေါ့အဲ့ခါတအထူးကြောင့်ဆိုပွဲပွဲမှာကျွန်တော်ကိုပေးမလားပေါ့ကျွန်တော်စဉ်းစားတာပေါ့နော်
မတေးတော့ကျွန်တော်နေရအဆင်မပြေဘူးခုံးတင်းနေရအဆင်မပြေဘူးဆိုတော့ကျွန်တော်တို့ဟာသာကားရတဲ့တွေကျွန်တော်ပဲရှိရလေကျွန်တော်ပေးမလားမပေးဘူးလားပေါ့နော်ဘက်ကိုစဉ်းစားကြည့်ဒါကြီးကဟိုရှင်းမလို့ပလင်းသူလို့ဘူးဆိုကြတာကြီးပါဒါကြီးကတော့ပြောလဲဘာမှမထူမဥစော်ဆိုလဲဒီလားပဲနေပြီးတော့မှဘက်ကဒါလူတိုင်းသိနေတာပါအာဒီအမေတော့ဆက်သူကြည့်ကိုခနဲ့ရပြီးတော့ဟာအမေသေးကြီးအမေသေးကြီးဆိုတော့အမေအများကြီးပွဲကไอ้ไอ้กระสัดนี่จริงๆจริงๆจ้ะบาก็ไอ้หลูๆนี่มีแม่ဆိုလဲမျိုးမျိုးပေါ့เนาะဟိုခင်ဗျားတို့ဆိုလဲဟောရှိပါတော့တကယ်ပါဩသမီးသားတို့တော့ဟောတကယ်စောင်းစမ်းတမန်မို့เนาะတော့ပြရတယ်ဗျာကျွန်တော်အဲ့တော့ဆိုအော်သူသမီးဒီသမီး Facebook မှာစတင်တာမို့เนาะကျွန်တော်သမီးသားတို့လုံးငါအထုတ်ခံပါငါအထုတ်ခံကျွန်တော်လိုက်ရှာဟာကိုခင်ဗျားတို့မိသားစုငါအထုတ်ခံသမီးသားစုလုံးဘယ်မှာလဲကျွန်တော်တော့မသိဘူးပိတ်တက်ကိုတွေ့မိတာအေးငါငါထုတ်ခံရတဲ့ဆိုတဲ့ကိစ္စငါငါထုတ်ခံရတော့သူများကြီးကပြေးပါပြီလို့ရှောင်ထွက်သွားတာကျွန်တော်ပြောပါလေကိုလူမင်းငါငါထုတ်ခံရတော့သူမင်းမသူ့မျိုးသမီးပေါ့နော်သူ့မျိုးသမီးခင်ပြူပါလေကိုပေါ့ငါငါထုတ်ခံရတော့ကိုပေါ့သူမျိုးတာဟုတ်ပြီကိုခင်လာရဆယ်လီဖြစ်နေလို့ဟုတ်ပြီငါငါတတိယသမီးကဆယ်လီဖြစ်နေလို့ငါငါခဏရေရဆယ်လီဖြစ်နေလို့ငါငါကိုခင်လာမင်းမမငယ်တော့ငါငါမပါနိုင်ဘူးလေဆိုတော့တမိသားစုတော့ငါငါထုတ်ခံရဆိုတာကြီးတော့ဖြစ်နိုင်ဘူးဒါပေမဲ့အချိန်တော့ကောင်းမော်နော်အပီသူရဲ့အချစ်တော်အပီလို့ချစ်တော်ကိုခင်လာပြီးချစ်တယ်ကောအမတော့ချစ်နေပြောရင်ဒိန်းတော်ကရှင်းတယ်ဒိန်းတော်ကစတယ်ကသူကဝမ်းဝေးသူဝမ်းဝေးဟုတ်တယ်သူကစတယ်ကသူအပိုင်တခါကြည့်သွားပြီးတယ်အဲ့လိုမျိုးမျိုးကသိပ္ပံမရှိဘူးသူကဥပ္ပံခံလို့ဒိန်းတော်ကတက်တာမရှိဘူးဒါကျွန်တော်ရှင်းရှင်းပြောပြအဲ့လိုမျိုးအေးစေးတယ်ဒါငူတဲ့ကသူကဝမ်းဝေးခလာတဲ့မောင်ကအဲ့လိုမျိုးရှင်းတယ်အေးခတ်တာကအေးကိုခင်လာလို့မျိုးကြတော့ပြန်စင်းစားခတ်တာဘသူဝေးဘယ်ကလမ်းတော့သွားတယ်ချက်လမ်းလမ်းသွားတယ်။ဟောပြီသူကပြီးသူချစ်တယ်ပြီးသူပြီးသူချစ်တယ်ပေါ့။ဟုတ်ပြီ။ပြန်တကာငါ့ကိုကိုပြန်ကိုလာတယ်။သူကအများကြီးပါပဲ။ကျွန်တော်ဒါဒီနေ့ကြုံလို့ပြောပြတာပါ။ဟုတ်ကဲ့။ကျွန်တော်လည်းအရန်ရင်းပြီးတော့မိတ်ဆွေတယောက်ကကျွန်တော်နာမည်ပြောလိုက်ရင်သူ့အတွက်လည်းအရင်ရှိပါဆက်ကြလို့ပြောပြတာ။ဆိုတော့ဘာသာပြောလဲဆိုတော့ကိုပြန်လေးနဲ့ကိုလေးတော်နဲ့ပြန်ပေါင်းပါပြီတဲ့။ရှင်းမလဲ။ကျွန်တော်ဗာပြောဆိုအာကိုပြင်းနဲ့တီးပြီးလားတဲ့။ကိုခလိုင်းကိုလေးတော်ပြန်ပေါင်းပါပြီ။အာမဖြစ်နိုင်ပါဘူး။သူတို့ကကြတာလာတာလားစီဟုတ်တယ်တဲ့ဒီတော့ကြတာလာတာလားတဲ့အဲ့မှာပွဲတော့မှာတဲ့ဘုရားဆောင်မင်းဆောင်တဲ့ဒီတဲ့ခါကျတော့ဘုရားဆောင်မင်းတက်ကိုခိုင်းအောင်ဒီစကားဟုတ်လားမဟုတ်လားဆိုတော့ခိုင်းကချင်းကလည်းမသိတော့ဟာအဲ့ချိန်မှာ तू ကဆက်လို့ဆက်တာဟာအကိုကြီးဒီကောင်းလားဆိုနှုတ်ဆက်တယ်တဲ့ကျွန်တော်မြင်နေလို့ကလည်းမပြောပြဒီဆက်တော့ဟောကလည်းအကိုကြီးကဒီနေ့ပြညာရှင်တွေကို welcome လုပ်ချင်တယ်ဟောသူ့ဘက်ပါအောင်ဆိုအာညီလေးခိုင်းတဲ့မင်းကွာတဲ့ကိုအဓိပ္ပာယ်လို့ပဲကိုလိုဆမ်းပါကွာတဲ့ဒီနိုင်ငံကြီးတိတ်မပါသားပါဘူးဘာပြောတယ်ဆိုဟုတ်ပါပြီကိုကြီးဟာတဲ့ကျွန်တော်လည်းလက်မှားတဲ့နာဖားခဲ့ပါလေ။ဒီကွာမင်းလို့တာရှိနေပြောကွာ။မင်းကိုနဲ့အတွဲပဲဆိုတော့မင်းကအခွင့်အရေးတော့ရမှာပေါ့ဆို။အဲ့ဒီနောက်ပိုင်းကစာပြီးတော့ချင်းချက်စီဖြစ်သွား။ဒါကကျွန်တော်ပြောတာမဟုတ်ဘူးနော်။ကျွန်တော်ကမိတ်ဆွေတယောက်ကဒါပြောတာ။အဲ့မိတ်ဆွေကဘာလို့လဲဆိုတော့လေသူနဲ့အရင်ရင်းနှီးသောမိတ်ဆွေတနေမှာပြောနေတယ်။သူနဲ့အရင်ရင်းနှီးသောမိတ်ဆွေဟုတ်လားမဟုတ်လားကျွန်တော်တော့မသိဘူး။ဟုတ်လားမဟုတ်လားဆိုတော့ကျွန်တော်တကယ်မသိဘူး။ဒါကျွန်တော်မြန်မာနိုင်ငံမှာရှိနေတဲ့အခါလုံးကအဒီရောက်မှကျွန်တော်ပြောတာပေါ့။ကျွန်တော်ဒါပြောချင်တယ်။အေးလေတို့ဘာလို့လဲကျင်းမယ်ငွေဆိုတာလူတိုင်းတော့မလုံးပေးငွေတော့လည်းဟိုငွေတော့လိုက်ချပါပဲလေစိတ်တော့မဆမ်းပါဘူးလေသူခံရုံတက်ဒါကတော့ဟိုပြောမယ်ဆိုကျွန်တော်တို့ကဘာမှအပြစ်တော့ပြုတ်လို့မရအောင်ဒါကသူ့ရဲ့လောက်ရက်တီမှန်ကြီးမှားကြီးဆိုတာမှန်လည်းမှန်ပဲဗျာမှားလည်းမှားပဲဟာကျွန်တော်တို့ကပြောရင်ဟာငါတို့ကပဲမှန်ကျွန်တော်တို့ကမှန်တယ်ကျွန်တော်တို့လည်းမှားခြင်းမှားနေပါမယ်ဒါကျွန်တော်တို့လည်းမှားရင်တို့အမှားကိုကျွန်တော်ခံစားအောင်တို့လည်းတို့မှားလည်းမှားဘူးတို့ခံစားတို့မှန်လည်းဆိုရင်စံပေါ့ဟုတ်တယ်ဒါတော့ရှင်းပါလားဟိုအချင်းချင်းချင်းကတဲ့အဖြစ်တစ်ခုဆိုတာတော့ထွက်လာပါဟုတ်ကောမန့်တကူကဘာပါလဲဆိုတော့အဲ့တော့ကျွန်တော်ဟုတ်ပြီတဲ့မင်းကိုယ်တိုင်ရောတဲ့ဘိုင်နေနဲ့နော်ဟဲ့ဟုတ်ပြီပြေးဒီကမင်းလာရောက်ဖြောပြီးအမပြောပြီးဖတ်မယ်ဆောင်းမင်းတို့ဒီလိုလုပ်ပါဆိုမင်းကိုယ်တိုင်လည်းသွားပါလိမ့်မယ်အဲ့ဒီကအဲ့လိုလူကြီးလဲဒီလိုပဲပတ်သက်ဆက်နွယ်မှုရှိလို့သူကသွားရနေမှာပေါ့ဆိုတော့ဟုတ်ပြီဒါကိုယ်ကပြောကြော်ဖိုင်လဲရူးကြပါလိမ့်ဖြောပြီးမှမဖြစ်မနေလာရောက်ဖြောပြီးမပြောကြော်ရင်မင်းလာကွာမင်းမလာရင်မင်းဖတ်မယ်ဆိုလို့ကျွန်တော်ကသွားလဲရပါလိမ့်ဆိုနောက်ဒီမှာပြောပြီးကြောက်မနေတယ်ဟုတ်တယ်ဗျာတို့အားပြီးတဲ့ပြည်သူတွေဗျာဒုက္ခခက်ခဲရောက်နေတယ်နော်ဒါနိုင်ငံအခြေအနေခဏတာကိုယ်တိုင်တို့တက်တယ်မြကြီးနားမှာလည်းရေကြီးကြီးနေတယ်တိုက်ပွဲဖြစ်လို့စစ်တေရှောင်းနေရတယ်ဟုတ်ပြီမြကြီးနားမှာရေကြီးလို့ဒုက္ခရောက်နေပြည်သူတွေမှာခင်ဗျားတို့အမြင့်ပညာသမားတွေကိုအားပြီးခဲ့တယ်မှာမြကြီးနားပြတဲ့တွေမပါဘူးလားပါလာပဲလေစစ်ပြီးတော့စစ်ရှောင်းနေရတဲ့လူတွေရောခင်ဗျားတို့ကအားပြီးခဲ့တာပဲဒီလိုချိန်မှာလုံးစရာကိစ္စအဲ့လောက်တော့ရှားလားအစိုးကကျင်နေဆိုရင်ဟိုမှာရေပြီးဒုက္ခရောက်နေလူတွေအတွက်ကရေပြီးရမုံငွေပွဲဆိုကကြပါစေပြီးတော့ခတဲ့ရအောင်ပြန်လဲကယ်ဆယ်ဖို့အတွက်ရမုံပွဲဆိုကကြပါလား
ဘာမှမဟုတ်တဲ့ဟိုကျွန်တော်ကလုံးလို့ပြတာမဟုတ်ဘူးတော့ဒီကျွန်တော်လည်းပတ်သက်ပြီးတော့ဆိုဟုတ်ပြီဘာကကောင်းတာလုပ်တာပဲကျွန်တော်ထားလိုက်အကောင်းမြင်ပြီးလို့ရတယ်ဒါပေမဲ့ဒီအချိန်မှမလုပ်နဲ့တိုင်းပြည်အေးချမ်းသွားတယ်အချိန်ကောင်းသွားအချိန်မှလုံးတိုင်းပြည်အခုလက်ရှိမအေးချမ်းမှုစစ်တွေဖြစ်နေတော့အများကြီးပဲတိတ်နေတယ်အများကြီးပဲဒါလေးကိုတိကိုပြောပြတော့ဆက်သွားလဲကျွန်တော်ပြောပြတယ်ကဲမင်းရောဘာလို့လဲခေါ်ရင်မင်းဘယ်လိုခံစားမှုလဲကျွန်တော်ချုံမှုလားဗောကျွန်တော်ချုံမှုလားဗောကျွန်တော်နာမည်လေးကိုဘာလို့လဲတက်ပြီးတော့ခန္ဓာတစ်ခုပါခါတော့ခန္ဓာတော့ပြောနေပါဦးလေကျွန်တော်ပြောနေခန္ဓာတစ်ခုလို့လည်းပြောနေပါတယ်ပြောလိုက်ပါတော့တစ်ခုပေါ့ပထမမြန်မာအသံနောက်တစ်ခုကဒီမြောက်ဒီမီဒီယာစင်တာပေါ့ဒီမြောက်ဒီမီဒီယာစင်တာကုတ်ကိုင်းဟာနေရအေးရအရာရှိပေါ့နော်ဘူးကျုပ်ဘူးကျုပ်အဲ့ဟုတ်ရိုက်တယ်ကျွန်တော်ဒီမြောက်ဒီမီဒီယာစင်တာကြီးကဒီနေ့ပြောရင်တော့တက်နေဘာမှမဆိုင်ဘူးလေတက်နေဘာမှမဆိုင်ဘူးကျွန်တော်တို့ကဒါမီဒီယာလိုင်းတက်ကိုထောင်ထားတာတော့ဆရာတို့ဒါပြင်းတရားတော့နင်းတယ်ကြိုက်ပါတဲ့ကျွန်တော်တို့ရတဲ့ငွေကြီးဗန်ဘူးမှုမရဘူးညင်းတော့လေစောက်ကတတ်ဘူးဟုတ်တယ်အဲ့တော့ဘယ်လိုလုပ်ရလဲဆိုတော့သူကအလိမ်မ300ရယ်အလိမ်မ300ရယ်ဟုတ်ကဲ့ဟုတ်ကဲ့မကြုတ်ကျွန်တော်ရိုက်ပေးပါမယ်ရိုက်ပေးပါမယ်ဒါတခုတော့ရှိတယ်ကျွန်တော်ကတော့တော့တဲ့ကကားကြီးတယ်ကားကြီးတွေအများကြီးရှိနေတာအင်းအဲ့တော့ကျွန်တော်လည်းရှင်းမယ်ဒါဆိုသောက်ရင်ပြေလို့ဘူးလို့ရယ်အဲ့တော့ကျွန်တော်ဒီပညာကြီးကလေကျွန်တော်တိတ်တထောင်ရရင်တော့ရိုက်ချင်တယ်ကျွန်တော်အဲ့တိုင်းပြောခဲ့တာဘယ်ပေးမလဲဟိုကယူရမှာပေါ့ဘူးယူရမှာပေါ့တိတ်တော့ပြေးမလဲဟာလေအဲ့လောက်ကြီးရမယ်လက်တံလေးပြကျွန်တော်ကဘတ်ဂျက်တော့မရှိဘူးဟုတ်ကဲ့ကျွန်တော်ကလည်းအဲ့လောက်မကိုက်ပါဘူးလို့ပါလို့ရှင်းမယ်တော့ပေးလေရှင်းနေပြောရင်ယူလိုက်ပါပဲလေအပေးမလည်းသိတယ်ပေးယူလိုက်ပါပါဘာဖြစ်တော့အိပ်ပဒံသူတို့တမအဒီဘာပစံမဟုတ်ဘူးရရလို့ကိုလည်းရှင်းမယ်ဒဲလို့ကြိတ်လိုက်ပါတော့သူတို့တရားရရပစံကံတော့တန်လေးဟုတ်တယ်ဟောဒါတော့ပြတ်တာလိန်မာလေးနဲ့စောကြီးရသိတယ်ငါအဲ့လောက်တော့ပေးလိုက်မှာမဟုတ်ဘူးတော့ရှင်းမယ်ကိုလည်းမပေးနိုင်ဘူးလို့သူလည်းကိုဆက်တယ်မှာမဟုတ်တော့ဘူးကျွန်တော်တွေးလိုက်တဲ့အချိန်မှာအဲ့လောက်ပိတ်တော့မှလားဒါကဒါကြီးကိုတိတ်တောင်ရကြရပေးမယ်မပေးဘူးလေမပေးတော့ငါတကဆက်တယ်ဒီဘက်ကငါတို့ကတိတ်တောင်တော့တောင်းပါပဲဒီဘက်တော့မဆက်တယ်ဆိုတော့တကလည်းပြတော့တရားပြုလို့မပြောတော့ချောင်းလေးရနေအများကြီးရှိပါလေအများကြီးရှိပါဟုတ်တယ်ဒါတော့ကျွန်တော်ဟုတ်ကဲ့အာကေဘီဘာမတက်လို့အာဒီကောင်းကိုစက်ကျင်နေတယ်ဘာညာကို့အတွက်ချွေးပြတာအမေကတော့ကြောက်ပြီးတော့ပြပထွက်ပြီးလေမကြောက်ဘူးပြပရှောင်ပြီးဟုတ်ပြီပြပထွက်ပြီးလာတာတဲ့ဟိုပြပထွက်ပြီးလာတယ်ဘောကကြောက်ပြီးတော့ဟာဟုတ်တယ်ခင်ဗျဟုတ်ကဲ့ပါအဲ့ကျွန်တော်လာဖော်ပြပါခင်ဗျဟာဟုတ်ကဲ့ဟုတ်ကဲ့ပါကျွန်တော်လာပါမယ်ဆိုပြီးအိတ်ကောင်ကြီးဆက်ဆိုင်တော့ကျွန်တော်တော်သေးတာတော့ကျွန်တော်အောက်ကမဝင်ဘူးလေကျွန်တော်ကရှင်းရှင်းလေးဟုတ်တယ်။အာဖမ်းမကြောက်ဘူး။ဟုတ်ပြီ။ကျွန်တော်ကရှင်းရှင်းလေး။ဖမ်းမကြောက်လို့။ဒါပေမဲ့အာဖမ်းမကြောက်ဘူးတရေဘောကြောက်ပြီးတော့ဟုတ်ကဲ့ခင်ဗျ။ကျွန်တော်ကတော့ဖမ်းမကြောက်ကျွန်တော်လိုက်လို့ပြပါမယ်လို့မရှိဘူးလေ။ကြောက်ကြောင်ထွက်လာတာပဲ။ဘယ်အညက်ခံမလဲ။ကျွန်တော်ဖမ်းတာ။အဲ့တော့ရေးကြတဲ့လူတွေကိုလည်းပြောကြည့်နေ။အဲ့ပြောနေ။ကောင်းပါဦး။အဲ့တော့နည်းနည်းလေးတော့ကျွန်တော်တို့ဒါတပေါက်တော့ဟာလာပြီ။ဘာလာဖလာပြလိုက်မယ်ဆိုတဲ့ကိစ္စတော့ဘာလဲဆိုဘာဆက်လုပ်မလဲဖိတ်ဆက်လုပ်တဲ့ပုံမှာမူတည်ပြီးတော့ဆက်လုပ်လာဒီတိုင်းထပ်ပြီးတော့ဒီထိုးဆောက်ကပ်ပြောင်းလာဒီပုံထပ်တိုက်လာပြီးသူထပ်ပြီးတော့အရွတ်တိုက်ဒါအရွတ်တိုက်တာပဲဒါအရွတ်တိုက်တာခုအကူဒီနေ့ပြောရအောင်ကျွန်တော်မပြောပါဘူးဟိုဘာမှအရက်ဘာမှပျော်လို့ရတယ်တလို့ရတယ်ပါတီတက်လို့ရတယ်ထားလိုက်ဒီလောက်ထိကိုကျွန်တော်နားလေပြီးလေးရအောင်ဒါဆိုပြီးစိတ်ကြီးလည်းဘာမှပျော်မှာတောက်တက်လို့ပျော်ကြမှာပါကြမှာကကြမှာဒီလိုချိန်မှာဒီလိုဖြစ်နေပါတယ်ဆိုတော့မှဒီဝင်ပြီးတဲ့ဒီလိုပတ်သက်ပြီးလို့လုပ်ရစေဟင်းတာမဲ့လူတို့တရားမဟုတ်ဘူးလေဒါဒီဒီတကယ်လုံးလုံးတော်ကြီးရေးလဲရေးချင်ပါလေခင်ဗျာစုပေးတဲ့တော်မှာမိကလဲပါတယ်ကောင်းပါတယ်ဟိုကောင်းပါဆိုတာသူ့ရဲ့စူးစမ်းမှုပေါ့နော်ဒါမဲ့ကျွန်တော်ရေးချင်တာကျွန်တော်လက်ကားရတော့မိကနဲ့မင်းတို့မှာတွေ့တော့မင်းတို့ခေါက်ပေါ်ဆိုင်ပါမိကကရပ်ပဲကြောင်းကျွန်တော်ဟုတ်ပေါ်လိုက်ကြည့်ပါတော့။ဘယ်နေရာလေးလဲဆိုတော့ဒီမျိုး UNM ဟုတ်ပေါ်ဆိုင်လေးပါ။ဆရာဟုတ်လေ။ဟုတ်ပေါ်လိုက်တပြေးချင်းလို့ပါ။အဲဒါလိုက်စား။အဲဆိုင်နေညာမှာပြောတော့ဆရာရဲ့ဟာတဆိုတာဗာလဲဆရာ။ဆိုတော့ကိုတော်ကြောင်ကအမေဟာတဟာရိုက်တာ။ကျွန်တော်ရိုက်နေတာဟာလေ။ဟိုရှင်းရိုက်တာရိုက်နေတာဆရာလေ။ဟာတဆိုတာဆရာတို့ကတော့ကြောင်းချင်ဆရာလေ။ဘာမှမသိဘူး။ဒါပေမဲ့ကျွန်တော်ကိုကားရတဲ့ချိန်မှာဆန်နေဟာတပြညာရှင်နေဆရာတို့ရိုက်တဲ့ dialogue တွေဆရာရဲ့ပြောတဲ့ကြည့်ပြီးတော့ကျွန်တော်ဟာတဆိုတာလေးတကယ်လေးဟုတ်စေဘုံပုံရတဲ့ဟောပေါလာရဆရာတဲ့တင်းနေတဲ့ဆောက်ကြွဲခေါ်ပါတဲ့တင်ပေးပါဆရာဆိုအဲ့ဒီစကားလေးပြန်မှတ်မိတာပါเนาะတော့အဲ့ဒီတော့ကိုကထားပါသူ့မှာအပြစ်မရှိပါဘူးထားလိုက်နော်ဒါတော့ပြောရဲဆိုရင်ဒါတော့သူ့ရဲ့ဒီကြောင်ညာဝင်ကိုင်းနဲ့သူရက်တီပဲဗျသူစားဝင်နေရသူဒီလိုလုပ်ပါထားလိုက်တကြည်ကြီးနေတာအဲ့ဒီကဟာတထူးထူးစုပြောမှာဟာတကိုတောင်မသိလို့ကျွန်တော်စီမှာဟာတဆိုတာဗာလဲဆရာတပည့်ခံမရသေးဘူးပြောတဲ့လူကဟာတထူးထူးစုဆိုတော့ကျွန်တော်တော်တော်လေးလဲကြီးနေတယ်ပေါ့နော်တော်တော်လေးကြီးနေတယ်ကျွန်တော်တော့အသားရက်ခဲ့တဲ့လူတွေလေရှိပါတယ်။ဟောက်မိတာပြေးပြေးနေရအမေရိကရောက်နေလို့အဲဒီရောက်နေလို့မပေါဘူးဆိုတော့မှ
ဟုတ်တယ်မလားသူကြည်နာတယ်မှာဒါတော့အားဒီဟာတင်းစုဒါကုဒိုက်တာပြင်းဟင်းဒီကအားဒါတာပြင်းဒီကရဲဒါသူဒီဘက်ရောက်နေတဲ့ကြောင့်မလို့ဒီနေ့ပွဲကိုမတက်ရောက်နိုင်တဲ့ဘာညာတန်တကာပေါ့ဗျာငါသူ့ကိုစားပေါ့အမလုံးကိုစုတက်ယူပေးပါရန်ဒီလိုကတော့မပါဘူးရည်စရာကောင်းတယ်ဗျာတက်ကမိုးရိုးဟောတော့အားသာသူ့ကိုလူပေးတာကဗျူဝါကိုပေးတာ follower ကိုပေးတာလားရတာကိုပေးတာလားအသက်ပညာကိုပေးတာလားဆိုတော့တော်တော်လေးကိုစဉ်းစားလို့ထပ်သွားတာပေါ့နော်ဆိုတော့ဘာကွာဒါတော့ပြောဖို့တော့စဉ်းစားတယ်ဗျပြောမှတော့ဖြစ်တော့မှာဆိုတော့မြင်ရပါမယ်နင်းရဒီလေမင်းကိုလေဟိုးအရင်ကတော်တော်လေးလဲချစ်ခဲ့ပါအဲ့တည်းကြောင့်မင်းနဲ့ပတ်သက်တဲ့ဒုက္ခတွေမင်းအလိုတွေငါအများဆုံးငါလိုက်ခဲ့ထားပါတော့ကွာဒါတော့အိတ်ဆိုင်ထားပါတော့ဒီနေ့ဒီအချိန်မှာဒီလိုကြီးအော်ကြောက်လို့ရတယ်ခင်ဗျအဲ့တော့ဟိုတော်တော်လေးလဲရှင်းမယ်ဒါအရန်ရှင်းနေနင်းကြီးတို့ပြောလားနည်းနည်းစဉ်းစားလေကွာဟုတ်တယ်မလားဘာအတွက်လဲအခုပြောတာရှင်းရှင်းလေးဘာအတွက်ဘလို့စိတ်နဲ့ဘလို့လုပ်လိုက်တာဒီအတွက်ဘဘာအခွင့်အရေးရကြတယ်မင်းမြင့်မြတ်ဖြစ်သွားပြီကွာလက်ရှိလက်ဖြစ်နေဒီတက်မင်းဘာကိုထပ်ပြီးတော့မြင့်မြတ်ဘာထပ်ဖြစ်ချင်တယ်ဒါမင်းရဲ့ကိုယ်အရင်တော့ရည်တည်ခဲ့တဲ့အခါမှာပြောခဲ့တဲ့စကားတွေအခုအကုန်သိတယ်ဟုတ်ပြီဒါပေမဲ့အဲ့ဒီကိစ္စတွေကထားခဲ့လို့ရတယ်မေ့ခဲ့လို့ရဒီနေ့ဒီရက်အဖြစ်ပြတာမင်းမလိုဘူးဒါမင်းကငါအသေးရလို့ပြောတာဟင်ကွာမင်းကိုအားပေးတဲ့ပြည်သူတွေပြိတ္တတွေနည်းနည်းလေးတော့ပြန်ငှက်တင်ပါလေအခုပြောတာစဉ်းစားမင်းအောင်မြင်ခဲ့ပြီသူမင်းပြောလဲမင်းကအဲ့အသိစိတ်တက်ရှိမှာမဟုတ်ဘူးအဲ့အသိစိတ်တက်မရှိလို့လဲငါတို့ကိုင်းတဲ့အချိန်မှာနော်ဘလောက်ပဲငါတို့ဘက်ကလှုပ်ပေးလှုပ်ပေးဒါဆိုမင်းဘိုးဆန်းမင်းကိုမကောင်းဘူးဟိယောက်မင်းကိုခုတုံးလုံးနေတယ်ခုတုံးလုံးနေတယ်နော်မင်းနဲ့ငါနဲ့ကိုနာမည်ခုတုံးလုံးပြီးစကိုင်းတန်မှာလိန်ပြီးပတ်သက်နေထုတ်သွားတာသိလို့မင်းရောငါရောစကိုင်းတန်မှာသွားရှင်းရပြီးပြီမမီးလို့နဲ့အဲ့ဒါလဲမင်းဒီဘဲနဲ့ဆက်ပြီးတော့မင်းပတ်ဆက်ရပါတော့ခုလည်းအတွက်ကိုမင်းဆက်အလုပ်လုပ်တယ်အခုဘယ်ဟုတ်လားမလားမင်းစဉ်းစားလိုက်တော့မင်းမအုံနောက်နဲ့မစဉ်းစားလိုက်တော့ကြိုင်မင်းကိုဆိုးသွားတယ်။ဘာဖြစ်လို့မင်းကိုချက်ပြီးတော့ဒီချိန်မှာကိုနာမည်နဲ့တက်ပြီးပြောတာလေဆိုတော့မင်းကမြန်မာနိုင်ငံမှာနာမည်အကြီးဆုံးမင်းသားတစ်လက်ဖြစ်နေလို့မင်းနောက်မှာပြည်သူရဲ့အားတွေပါနေတယ်။မင်းတို့ကရှေ့ရနေစပြီးတော့ဥဆောင်လမ်းပြရလုတ်ပြီးတော့အခုမင်းတို့ပြန်ပြီးအကယ်ဒမီပေးတာလေနော်။ဦးတီထူးထူးပေးတာလေဝက်ချပ်ပေးတာလေဆိုတာမင်းရဲ့အောင်မြင်မှုမင်းနောက်ကပါလာတဲ့ audience ပရိသတ်ကိုယူပြီးတော့မင်းကိုချင်းချင်းပြောရင်နော်စစ်ကြည့်တော့ပြီးပြီးတော့ကြံဆုံချင်လို့ဟုတ်လားမင်းအဲ့လောက်ဆိုသဘောပေါက်ဖြစ်လာကြည့်ဖြစ်လာကြည့်မင်းမှာမိသားစုရှိတယ်တားလေးရှိတယ်သမီးလေးရှိတယ်ကိုသားမင်းကိုရှင်းပြချစ်တဲ့စိတ်နဲ့မင်းကပြောပြရတယ်ဖြစ်လာကြည့်ဒီကိတာတော့ဟာမင်းငါတို့ပြပါလေမင်းဒီဖုန်းနဲ့ဗီဒီယိုဖိုင်ငါတို့ပြမင်းအင်ကိုစစ်တက်ဝင်ဖမ်းတဲ့ဖိုင်ဗီဒီယိုဖိုင်ပြမင်းနဲ့ငယ်လေးတဲ့သူကြောက်ဖို့လိုရင်အထုလေးစောင်းပြီးတော့နော်မင်းတိုက်သွားနားနေဟာအကူကျွန်တော်ကဘဝကျုံနေတာတကယ်တော့ဖြစ်လာရင်မင်းဘာလုပ်ပြီးဒါဆွဲတာပဲသူတို့ဘက်ပါနေကောင်းနေဟုတ်ပြီအခုချိန်မှာသူတို့အားတာနေလို့ကွာဟာအခုကျွန်တော်တို့ကတော့သူအားတာနေလို့နော်သူတို့ကရလုံမှုတစ်ခုမလုံးတစ်ခုဒုံချင်လို့အပေါင်းလေဟုတ်ပြီအေးရလာမယ်အခွင့်အရေးရမင်းဘဝကျဘယ်တော့ဒီအာမခံချက်ထပ်ပေးပါမဆက်လင်းနေလို့လူတွေမပြေတယ်လို့မပြေတော့လို့အားဆရာကြီးကျွန်တော်ကတော့အခွင့်အရေးရမှာမလို့ဒါတော့ကျွန်တော်တို့တစ်ခါတစ်ခါဝင်မိမယ်ဗျာကျွန်တော်မှအိမ်မှာမရှိသေးလို့အခါလေးအခန်းပိုင်းလေးနဲ့နေချင်းလို့ကျွန်တော်တို့လုပ်မိကြတယ်ဟုတ်ပြီနားလည်ပေးတယ်နားလည်ပေးဟုတ်ကဲ့ဒါကတော့ဒါရိုက်တာပေးဟင်းတီချာပြောထားတဲ့ဗီဒီယိုဖိုင်လေးပဲဖြစ်ပါတယ်ခင်ဗျာအစားဆုံးကြည့်ပေးတာအထူးပဲကျေးဇူးတင်ပါတယ်ခင်ဗျာခဏနေကြရင်နောက်ထပ်သတင်းတစ်ပုဒ်နဲ့ကျွန်တော်ပြန်တွေ့ကြမှာနော်